ကျွန်တော်ကတော့ဒီအချံရဲ့အကြောင်းတင်တန်းကြောင်းရဲ့အကြောင်းဟုတ်ပါကျွန်တော်ဝန်ထမ်းနဲ့အချံပါဟုတ်အော်အားလုံးမင်္ဂလာပါနော်ဟာကျွန်တော်ကဒီအချံကိုစားပါနော်ဟလာကျွန်တော်ဒီတင်တန်းတင်တန်းဒီဟိုဒီရဲ့တင်တန်းကြောင်းဖွင့်ထားပါနော်အဲ့တော့ကျွန်တော်ကဒီရဲ့ဟက်ရှိုးကိုလောက်ရတဲ့အကြောင်းအရင်းပါနော်ဒါဆိုရှင်ဒီမြန်မာနိုင်ငံမှာဒီလိုမျိုးပန်းဆိုရှင်စပင်နဲ့ပတ်သက်ပြီးတော့
ျွန်တော်အားလုံးကိုပထမတစ်ချိန်နဲ့မိတ်ဆက်တဲ့အနေနဲ့ကောဟလာကိုဖက်ကနေတက်နိုင်တဲ့အနေထားတစ်ခုပေါ့နော်ရှိတဲ့ရေချင်းင်းနဲ့ဟလာဟိုတက်နိုင်တဲ့အနေထားနေအားလုံးကိုဟလာဘယ်လိုဆိုရှင်ဟိုအကုန်လုံးဘယ်လိုဆိုရင်ဒီစပင်းညက်လောကအချင်းချင်းပေါ့နော်ဒါကြတော့အကုန်လုံးဖလှယ်လို့ရအောင်နာဖလှယ်လို့ရအောင်ကျွန်တော်ပွဲတစ်ပွဲကိုဘယ်လိုဆိုစီစဉ်လိုက်တာဖြစ်ပါလေဟုတ်ဒီပွဲကတော့ဘယ်လိုမျိုးဆိုကျွန်တော်ကမယ်ဆိုနိုင်ငံခြားကိုတင်းတင်းတက်တက်ရင်းနေပေါ့နော်တင်းတင်းတက်တက်ရင်းနေဆိုလို့ရှိရင်နိုင်ငံခြားမှာလည်းဒီလိုပွဲတွေလုပ်နေကြတယ်ဘာဘာဖြစ်လို့လုပ်လို့လုပ်ကြလဲဆိုရှင်တို့ကဒီလိုပွဲလုပ်တယ်ဟိုဒီစပင်းလောကလူလာတယ်အားလုံးကိုဒီဟိုဒီရဲ့ show ပွဲမှာရှိတဲ့ရဲ့ design တွေကြည့်တယ်အချင်းချင်းဖလှယ်ကြတယ်ပညာတွေအဲ့လိုမျိုးဖလှယ်တဲ့နေရာတစ်ခုပေါ့နော်အဲ့လိုရှိတာပေါ့နော်အဲ့လိုရှိတယ်ဆိုတာပိုတိုးတက်တဲ့ဒီစပင်းရက်လောကကိုပိုတိုးတက်အောင်အသွေးခော်လေးတွေအများကြီးရှိစေနိုင်တယ်လို့ထင်လို့အဲ့ဒါလည်းအဲ့နေရာမှာတည်တဲ့ဟိုဒီနိုင်ငံရဲ့ဒီဇိုင်နာတွေပေါ့နော်တို့ကလည်းဟာလာပိုင်းဆိုရှင်ဒီလိုမျိုးအခြေအနေတခုကိုပဲဆိုရှင်လှုပ်ကြည့်လို့ရတယ်ဆိုမှဒီတစ်ခေါက်ကတော့ကျွန်တော်ကပဲဆိုရှင်လှုပ်ချင်တဲ့စံတာရှိတယ်ဒါပေမဲ့ဟိုကောင်းကောင်းဟာပိုင်းဆိုရှင်စီစဉ်ထားတဲ့အနေထားတော့မဟုတ်ဘူးဒါပေမဲ့အချိန်ကတော့ဒီနည်းနည်းလေးမြန်မြန်လေးနဲ့စီစဉ်ရတဲ့အတွက်ပထမတစ်ကြိမ်ဖြစ်တဲ့အတွက်ကိုကလည်းဘယ်လိုဆိုရှင်တက်နိုင်တဲ့လောက်ပေါ့နော်တက်နိုင်တဲ့လောက်ပွဲကိုကောင်းအောင်တော့ကြိုးစားတယ်ဒါပေမဲ့အခုကတော့ကို့ဘာကိုဒီလိုပွဲကိုစီစဉ်တဲ့အတွက်ပေါ့နော်သူများကိုကြည့်တာကတော့နည်းနည်းလွယ်တယ်လို့ထင်ရတယ်ဒါပေမဲ့ကို့ဘာကိုဘယ်စီစဉ်တဲ့ချိန်ကတော့ဘယ်လိုဆိုရှင်လေ့လာစရာဟာဟိုကြိုးစားစရာတွေဟုတ်လို့ဘယ်လိုဆိုအများကြီးပါပဲလေပြင်ဆင်ဖို့လိုတယ်လို့သိရတယ်နော်ဒီနေ့ကပွဲဘယ်လိုသွားမလဲဆိုရှင်ကျွန်တော်တို့ကပဲဆိုရှင်ဒီရဲ့အတိတ်ကတော့နော်ဒီရဲ့ခုနပြောသလိုပေါ့နော်ဒီ head show တစ်ခုကိုအားလုံးအနေနဲ့ဖလှယ်ပြီးတော့ပြသချင်တယ်ဟုတ်လားပြီးလို့ရှင်ဒီရဲ့နေရာမှာကျွန်တော်တို့တင်တန်းသားတင်တန်းသူတွေလည်းပါဝင်တဲ့ head show လေးရှိမယ်ဟုတ်လားပြီးလို့ရှင်ကျွန်တော်တို့ဒီကျွန်တော်တို့တင်တန်းမှာထမ်းဆောင်နေတဲ့ဒီရဲ့ဆရာမဟုတ်လားအချန်ရဲ့ group ဒီမှာရှိနေတဲ့ဒီဇိုင်နာတွေဟာလာပါဝင်ပြီးတော့မှဒီ head show ပြထားလာရှိတယ်ပြီးကျွန်တော်တို့ကနိုင်ငံခြားဆရာတွေကိုဖိတ်ထားလာရှိတဲ့အတွက်နိုင်ငံခြားဆရာတွေရဲ့လည်းလက်တွေ့ကော head show တွေရောပြန်တော့ဖို့တော့ရှိတယ်ဒီပွဲမှာသူတို့စီစဉ်ထားတယ်ဟုတ်ဘာလဲဆိုဒီပွဲကိုတက်ရောက်တဲ့လူတွေအားလုံးကြီးဦးကြီးစင်နေပါနော်ပထမကျွန်တော်တို့လုပ်တဲ့ပွဲမှာဟာလာဟိုကောင်းတာလည်းရှင်းရှိမယ်ဟာလာလိုအပ်ချက်တွေရှင်းရှိမယ်ဟာလာအားလုံးဝေဖန်ပေးကြပါလို့နော်ဟိုနောက်ပိုင်းလည်းဒီနေ့ဒါပထမလုပ်တယ်ဆိုလို့ရှိရင်နောက်နှစ်ဒီမှာလည်းလုပ်ဖို့လည်းအစီအစဉ်ရှိပါတယ်။ဒါပေမဲ့နောက်နှစ်မှာတော့ဒီထက်ပိုကောင်းနဲ့အစီအစဉ်လေးကတော့ရှိနိုင်မယ်လို့ထင်တယ်။ဟုတ်